ရာမင်းကြီးတာဆန်းမှာဘဝတစ်ခု၏အပြောင်းအလဲမှာခေါင်းတစ်ချက်ငိမ့်လိုက်ခြင်းခေါင်းတစ်ချက်ခါလိုက်ခြင်းအပေါ်၌တည်တည်ကိုငငယ်ကမယုံကြည်ပေ။ယခုတော့ကိုရွေ့ကြုံ၍ယုံခဲ့ပေပြီ။ဤဆွေမျိုးများ၏ပတ်ဝန်းကျင်အတိုက်အဝန်းနှင့်ကာလမီးများရှိလျားစွာတိုးဝင်ဆက်ဆံနေရအောင်မည်မသိပေ။သူတို့ပတ်ဝန်းကျင်နှင့်အံဝင်ခွင့်ချနိုင်အောင်အတက်နိုင်ဆုံးကျမစူးစမ်းပါ၏။သူဆိုဒီမှာတူရဲနေ၍လည်းဖြစ်ဒီမဟုတ်အပေါင်းအသင်းနှင့်အဆွေအမျိုးအတိုက်ဝန်းနှင့်နေရမည်ကိုသိပါ၏ထိုအတိုက်ဝန်းတွင်မတိမတာရောပါသွားလျင်စိတ်သက်တောင့်သက်တာနှင့်အစဉ်ပြေမည်ဖြစ်ပေသည်အစဉ်မပြေပါစေသဘောနှင့်တမင်စူးစမ်းနေရသည်ဆိုတော့ဘဝတစ်ခုတွင်နေရသည့်အချိန်ခါမှာပင်ပန်းဆင်းရဲလာလေခြင်းယခုလိုတိမ်ညိုများရောပါကကောင်းခင်ပြာကိုစစ်စစ်ကြဲကြဲညင်စားပြုလာရသောဆောင်းဥပောက်တွင်ကျမစိတ်များကလည်းကြည်လင်ပေါ်ပါသလိုဖြစ်လာသည်ဆိုများလည်းပြန်ဝဲ၍လာကြပေပြီပြိုးစားဖြစ်သောဆောင်းတွင်ပန်းပင်များ၏အရွယ်များပေါ်တွင်ပစင်းများသည်လည်းတက်တက်ရောင်တောက်နေသောတောင်ပံကလေးများကိုဖြန်ကားကနားနေကြ၏လက်ပြာကလေးများမှမူဆောင်းလေတွင်၎င်းနှွေဦးပေါက်တွင်၎င်းလာကြပေတော့မည်ထို့အချိန်တွင်စိတ်လက်ပေါ်ပါလာသည်နှင့်အမျှကိုကိုကိုခဏခဏပြန်၍တွေးကြည့်မိ၏တွေ့ကြည့်၍ဆင်ခြင်နိုင်လဲဆွေမျိုးများနှင့်အမဝင်ခွင့်မကြနိုင်သည်မှာကို့အဖြစ်ပါပဲဟုကို့ကိုကိုဆုံးမ၏ထို့သောအသည်းနှလုံးတနေရရာတွင်ခံနေလေသလားဘယ်နေရာရဲ့ဟု၍ရှာဖွေ၍မရသောတနေရာကတောင်းတောင်းတင်းတင်းကလေးခံနေပေသည်ဤခံနေသောစိတ်ကိုဖြေ၍မရဖြေမရသောအခါဆွေမျိုးများပတ်ဝန်းကျင်တွင်ရှော့ရှော့ရှူရှူအံဝင်၍မသွားပါပေထိုအခါတွင်ပင်ပန်းဆင်းရဲခြင်းဖြစ်လာပါပြီသည်သူတကားရေတောင်ရေကမောကခေါင်းငိမ့်ကနေကို့ဆွေကိုမျိုးများနှင့်နေလို့ရပါလေမင်းကဘာသားနဲ့ထူထားရမလို့အံမကြနိုင်ရလောက်အောင်ဟူ၍ကို့ကိုကိုဆုံးမပါ၏ဆုံးမပြီးတိုင်းခြံဝင်းအပြင်သို့ထွက်၍ဤပတ်ဝန်းကျင်ကိုဝင်လာ၏ဝင်ပြီးလျင်စူးစားရေရပြန်သည်စူးစားခေါင်းငိမ့်ရပြန်သည်တမင်စူးစားရသည်ဆိုတော့အထက်ကရေခဲ့သလိုပင်ပင်မရခြင်းဖြစ်ရပြန်သည်ကိုပရိသတ်သမုတ်ပန်းနှင့်ကိုဟာကိုလည်းနေပြန်တော့သည်ဤလိုဖြစ်ပြန်တော့ဘဘယဟန်မဝိခင်ကကိုဒုက္ခကိုရှာသောမိန်းကလေးပဲဟူ၍ပြောသွားသည်ကိုသတိရမိ၏ဘဘပြောသည်မှမှန်၏ကိုပတ်ဝန်းကျင်ကိုကိုသဘောမချဘူးဆိုပါစို့ထို့အခါတွင်ကရုံးကိုပြောင်းအောင်ရိတ်ကဘဘနောက်သို့သာလိုက်သွားသင်သည်ထို့ကဲ့သို့လည်းလိုက်မသွားပါပဲလက်ရှိဆွေမျိုးများကိုမကျဉ်းနှံ့နေသည်မှာတတ်သည့်နည်းနေခြင်းပဲလားဟူ၍ကိုကိုကိုတန်တရားဖြစ်လာပြန်လေသည်ဘဘကမူပြောသည့်အတိုင်းလုပ်သည်ဘဘလေနေကြည့်တယ်ဖြစ်အောင်လဲနေတယ်အဆင်ပြေတယ်မပြေဘူးဆိုတာတခါတလေကို့အပေါ်မှာကြည့်တယ်ကိုကိုတိုင်းကိုကမားနေတာလားတခါတလေတော့လေကိုကမားနေတာမဟုတ်အတိုက်အဝန်းတွေရဲ့ဒလေထုံးစံသဘောအယူဆတွေကိုကကိုမလိုက်ရောနိုင်ဘူးနှစ်ဖက်လုံးမှာဘသူမားရဲ့လို့တော့မပြောနိုင်ဘူးပေါ့ကဲအဲ့တော့ငါကသူတို့နဲ့အဆင်ပြေအောင်နေနိုင်မလားမနေနိုင်ဘူးလို့ကို့စိတ်ကကို့ကိုအပြေပေးတာနဲ့တပြိုင်နဲ့ကို့ခေါင်းကိုရိပ်ပြီးထွက်သွားဖို့ဆုံးဖြတ်လိုက်တယ်အဲ့ဒါဟာပြတ်တာပဲဟုတ်ဤဘဘနောက်တော့ဝီစီကိစ္စတို့ဒီမလိုက်ကြတော့ဘေးတန်တရားတို့ဒီလည်းမနှောက်ရှက်တော့ဘဘတွေတပိတ်တစ်လုံးနဲ့တင်ရန်တစ်စုံသာရှိတော့၍ပိုင်ဆိုင်ခြင်းအတွက်ဘာမှတော့ကမရှိရတော့ဘူး။အင်ဂျင်မြိုင်တွင်သူ့ကြောင့်တင်ရန်ကလေး၌အေးချမ်းစွာရှိကြောင်းသတင်းစကားကြားနေရ၏။မွေးတို့ရလျင်ထိုကြောင့်တွင်မင်းမနေတောတို့သွားကတစ်ပင်ကိုကြောင်းတင်ရန်လောက်ကတရားအထုတ်နေသည်။ဆိုတော့ဘဘဤဆွံ့လွချင်းသည်အဆုံးသို့ရောက်နေပေပြီ။ယခင်ကချစ်လာပါသည်ဆိုသောတူးတဲ့သမီးကျမအပေါ်မှာပင်စိုးရင်တန်းတာစိတ်ဖြင့်စာပေးခြင်းတရင်မေးခြင်းလုံးဝမရှိပေ။ကျမကသာမပြတ်နိုင်သောစိတ်ဖြင့်နှွေးချောင်းပိတ်ရကြလျင်ဤချင်းမြိုင်သို့သွားရ၏။ဘဘလူအဖြစ်နှင့်နေစဉ်ကတိုင်းနစ်တသက်သည့်ပစ္စည်းတို့ကိုသွား၍ပို့ရ၏။ထို့သောသူ့ချောင်းတင်ကမ်းမှာသူ့ကိုတွေ့ခြင်းမှတွေ့ရသည်။ဟင်းလင်းဖြစ်နေသောဝါချောင်းတွင်ပရိခယာရှိပါမှလွဲ၍ဘာမှမတွေ့ရ။ညနေဆောင်တွင်သုံးဆောင်ရန်ရေခဲဘူးနဲ့ရေခဲကို၎င်းလိမ္မော်ရေပလင်းများကို၎င်းဘဘကျောင်းပေါ်တွင်ကျမသွားရောက်တင်ထား၏ဝီနီတော်နဲ့မညီရာတွေလုပ်ပြန်ပြီဟုဘဘကမြင်သည့်အခါတွင်ဆုံးမတော်သည်ဟုတ်သား၏ဝီနီတော်တွင်
ตัวอีเดเบตาแตงอาดีมูลเวลียนต้องสั่งบุหรี่เสียมาจ้าบ้าซาต้าเพียเต็งสีตัวหลังท้าเจงกูคุยมาเบียดเพียตรีท้าเต็งจ้าหนุ่มยาบาดีจ้าต่อสู้ยังเสียเพียจะมาดีช่วยบุมากับเบียจีเดียกูลากาเบก้าอินจีนายนี่เรียนเนเซียดีพ่อบ้ากูรู้ว่าตัวไล่ตีสว่าเศร้าเช้ายันเพียดีพ่อบ้ากามุตัวนายเบียไม่ใช่บีเพียเว้ยเศร้าเช้าตัวเล่มโลกูสบายตัวต่อจะมากะกับเบียจีกูจะมีมิทายาอีก ตัวต่อจะมากะกับเบียจีกูจะมีมิทายาอีกพ่อบ้ารู้เนาะอรัญญากระดานแนววะลูกข้ามูลากระดานแนววะตุ้งยากายากระดานแนววะหูดีแต่สักการ์ตัวละสักการ์ลูกบีจะเป็นยัยวะจะเป็นอันไหนเดียวเท่านี้ก็เลยเบียไม่ใช่จ้าเวนจินเลยไม่ใช่บิดค่ะแต่ขาดยังพ่อบ้าก็ตัวบีแต่ดีชิชินเนี่ยเป้าเวนจินโอเพียค่ะ กระรองเย่เย่อินเจมี่อันนี้ด้วยตัวยาเดียอาทุกข์นี้บุษงามีอีตัวต่อกูกูกูไม่ท้ามันยาเปลี่ยนเลยซีจิเลยยี่สิบดอสยาเชสยามยาโกมียาเปียตัวยาเปลี่ยนดิยาสิบดอสเลนี่ยาสิบดอสเดียเลโกเวนซานิค่ะเพราะว่าอีดอกข้าดอกข้ามียาโกเปียเดียงสิบดอสเลยเดียมากินเลยเย่ยินเด็กก็เอเปียเนจินุมุตุมุดียามาไม่กินไหนนอเดียดาสิบดอสดิ ที่เด็กเขาเวียนลาจาเปียนดีเชื่อไว้ว่าอาจารย์กูเอ็มเมลูที่ลาเปียนอเลงูใช้มีอีจีนูเซียกูจอมยานอเลงาเรามาลายเอาเนื้อเป็นต่อกูมองดูราจาลูแลนซายวีเซก้าใช้มีตายามีเปียนดีเยสยาเปียงเซียรินีตลอดกาลงดีเชื่อยังจีเน่ล้วนเลียตาดกะทุกข์จ้าเนื้อเซียมีจามยาเกิดต่อมามยานากาเล เสียเมนตัวเองอีกแบบลูงูลาวันเนี่ยบาดกะทุกเจ้าอย่างนี้กูไม่ใช่เพื่อนเลยดอกูใส่กูตีบาลีนี่ที่เขาสู้วิกาว่าเจ้าหนุ่มในบูกากูเลยแบบกูมาแต่ยินต่างอย่างนี้มายูดอวิ่งมาเอาชีนลงนารีใส่ยูใส่มาลีวิกาเล่าชาในมาพีเสียสียากามาพีเช่พ่อพ่อกูจะมาโกสมัยดอยังคงวิปัสนาเจ้ามาเสียจีทอินากามุ ตนาสุรากาโรอนาคามีเมยังมาเป็นนายนาเวหุยสบายทุ่มเมตุใส่อ่ะวิจารณ์เนี่ยเป็นจริงอย่างกามีละที่เขาสู้กูวิคาทุ่มเมตุยาอ่ะจริงอย่างกามีละด้วยยินดอยเนี่ยเป็นจะมาแต่ลิเซตุนิลาเวบีที่รู้ว่าจะต้องในตัวมาละขี้งี้เหรอจะมาบ่าวเวนจิงอ่ะวันบีแต่ดงจัดดิจะมาบ่าวเวนจิงสุดดีมาเนี่ยมีอาซาซาโรมะฮะ อุเลจอดเหรอแม้แต่นารูอุสุนีกูตาจังอุบาเป็นดีอีเลงาชายเนี่ยมาเต็นเตียวไปอามันนี่ได้เลยลูกหลอกการ์เรนขี้ขี้ดูสุดดูไม่มาไม่มาจะต้องมีอะไรบีฮูเว็บแบบจิตเจ็บปวดอาชีพดีจิตเจ็บมาเรียนเลยแค่ยาบามีจะมาพูมามุทุดูรูมาเวียดูเพคควายเลยไหมอ่ะเพจตัวตัวนี้ตัวนี้ยามส่งตัวนี้ยารอส่งนี้ยาดีกามียาบาดี ตัวก็ลูดาเนี่ยบอกยาดีชีกามยาดอกค่ะตัวมูลงเพียวใส่สุดตัวเนี่ยอะไรด้วยเนี่ยยี่ตัวนี่กินลูยาเนี่ยหุยจะมาไหนไม่ใช่บาบีลุงก็ต่อเนี่ยสาวมุกาเป็นตัวลูซูเนี่ยตัวยาดีดีทุนยากาแต่จะมาจิมยาเอ็กแคมไว้พี่อีแต่ก็ตัวมาปังมาขามยาเนี่ยจะมารู้กติกามยากูเลยเพื่อขอจินขยาดีจะมามากติกาพี่กาซาเป็นชีบาดี ประวันนั้นสะอาดช้ากาแต่ไม่สวยทันใดต่อเทนุยจะมาบ้ามาจะวันนี้ลายเอาทันดูมีมากูตาเจ้าหนี้สูจีพี่บีน้าสมัยเอาลายดูมาแต่ยาชิดตัวพี่สูจีมาจะมาไปเป็นเจ้าสินเนอร์บ้าดอยาแต่นารูอุสุมาพี่ตุเขมอนเดมาเป็นสินยาบุมูจีเดียวพี่เวยกูเฉยหนุยสูยาทันนัดคู่หนุยจีมูยาชิจีเดียวพี่เนลดี กูตาจะอุดีจะมาอุ้มยังไงข้าเองด้วยนี่จะเทเปียงเฉินจะเจ้าแห่งสีดอเลยแต่ข้าเดียนตุ้มยันนามาหนูยืนหนูยืนตัวอีน้าแต่นาวมาบ่าวไรจะมาดีตุ้มจะนี่เดียวน้าแต่นาโกมาจุยยืนไม่ไรดีตุ้มโฮมาก็ตาจะอุ้ยพี่มาเอเซเซนายลาดีสุจิกาจะมาบังโกมาตีมาตากูไลมาจะมาดีไม่กูโอเซมันไม่ไปยังไรบาดีข้าเล่นเรื่องมูน้าแต่นาโกแต่ยูยาชีตะชู นายงานใจมูยาแต่นาโกแต่ยูยาชีตะชูเนี่ยดูด้วยยาเลยดีน้าแต่นาอีเป็นโกลงมาเลย
ရင်ကျေးမှုဌာနအရာရှိတယောက်ဖြစ်သည်ညာတန်နာနှင့်အတူကတိကကရောမာဂရက်ခေါ်ခင်တီရာဦးကိုလည်းတွေ့ရသည်ထိုပွဲမှာလူအတော်ဆုံးသည်ဟုဆိုရမည်တရင်းစာဆရာစာရေးဆရာရုပ်ရှင်ဇာတ်သပင်လောကမှနာမည်ကြီးလူအတော်များများကိုတွေ့ရသည်ကိုသားဆိုင်ဦးကိုရိုင်းကပင်ရိုးမအမည်ရှိတရင်းစာမှတာဝန်ခံအယ်ဒီတာဖြစ်လေသည်ကျမတို့သည်တန်အရာရှိနှင့်ထုံးစံအတိုင်းနှုတ်ဆက်ပြီးကြပြီထဝင်းစပွဲပေါ်မှာဘူဖေးခေါ်ကိုပကံကိုယူကိုကြိုက်တာကိုထည့်၍စားစားမိပွဲဖြစ်သည်ပြီးမှပန်ဒရာကျောင်းမှဧကန်သောအကကိုကြည်ကြရမည်ဖြစ်၏။ထမင်းစားချိန်ကြာ၍ကိုသားဆန်ဦးနှင့်တန်အရာရှိမှယောက်ျားများအုပ်စုရှိရာသို့ထားသွားတော်သည်။စူးစီးနှင့်ကျမမှာထမင်းပွဲများအသင့်မြင်ထားရာစပွဲရှိကြီးများရှိရာသို့ထားလာကြသည်။ခင်ခင်ကြီးကလည်းကွယ်ယူရိုကာဆင်ဖြစ်နေပြီတော့မသိဘူးလား။ညတန်နာနဲ့ကိုတန်ဆန်ကိုသားဆန်ဦးတို့ကွဲနေကြပြီလေ။ဒါပေမဲ့တရားဝင်တော့မကြင်ညာကြသေးဘူး။စူစီသည်ပကံများတဲ့သူထမင်းထဲရင်ကျမကိုပြောပြ၏ကျမမှာဇွန်ခရင်များကိုပကံများပေါ်တင်၏တောင်တက်တက်ကြီးဖြစ်သွားမိသည်သူပြောသည်မှမှန်၏ညတန်နာမှာအမေဘက်မှဆက်လျင်ညီမနှဝန်းခွက်တော်သည်မေမေ၏မောင်ဝန်းခွက်ဦးလေးကျော်ထင်မှမွေးသူဖြစ်သည်သူတို့ကွဲနေတာခင်ကြီးမသိဘူးစူစီယူရိုကလည်းအမျိုးသားဖြစ်တယ်နေရာထိုင်တာတိတ်ဆိတ်နာဟုအမျိုးဆိုပေမဲ့တဘာဝချင်းတူမှပေါင်းလို့ရရလားကျမသည်ထမင်းပကံများတဲ့သို့ထမင်းကြော်နှင့်ပစွန်ကြော်များခတ်ထည့်ရင်ပြောပြ၏ဟိုမှာဟဲ့မာဂရက်ကြီးတယောက်ဘာတွေဖြစ်နေလဲမသိဘူးကျမသည်စူစီညွန်ပြရာသို့လမ်းရွေကြည့်လိုက်မာဂရက်သည်အရှိအုပ်စုမှဟုထင်ရသောတန်ရာရှိတဦးနှင့်ပြုံးပြုံးရွှင်ရွှင်ခြေဟန်လက်ဟန်တွင်နှင့်စကားပြော၏ကျမတို့ရှိရာသို့လာနေသည်ကျောင်းနေစဉ်ကလေးကမာဂရက်သည်စကားပြောရာတွင်ဟန်ကလည်းလပ၍အတန်ကလည်းဝေဝေဆာဆာရှိလာသည်ဥွေအစားမှမူထူးထူးခြားခြားပြောင်းလဲနေသည်ယခင်ကညာဘွဲများတွင်မာဂရက်သည်ထမိန်ဝတ်ထား၍မြမမဟုဆိုနိုင်သည်ထမိန်မတစ်ပါးကြံအပြင်အစင်ကမူအနှဲ့ရံငွေစားပြင်းများကိုများသောအဖြစ်ဖက်ရှင်မျိုးမျိုးတွင်ကချုပ်လုပ်ဝေစားတတ်ပေရာဘာဝေစားဟုခေါ်ရမှန်ပင်မသိလောက်အောင်ပြင်ထားတတ်၏အမှန်မှာတော့နောက်ကမိကောင်ပေါမဆန်ဆန်အတူခိုးထားသည်သာဖြစ်၏။ယနေ့ညမှာမူဇာဘော်လီချွန်ချွန်ဝတ်ထားသည်ကလွယ်၍ CPR အင်ဂျီထူထူကိုပုံစံရိုးရိုးနှင့်ပင်ဝတ်ထားသည်။ပဝါနဲ့မှာမူသူ့ရင်မော်တွင်လှုပ်ရှားနေသည်။မာဂရက်အဝတ်စားတွေကထူးထူးခြားခြားကြီးပြောင်းလဲနေပါလားဆိုစီ။ကျမသည်စိတ်ထဲမှအံ့ဩသည်ကိုမနေနိုင်။ပါးစပ်မှထုတ်ပေါ်ပြောမိ၏။အယံဩခင်ခင်ကြီးရဲ့အခုဟာနိုင်လုံခင်မဟုတ်တော့ဘူးလေကွယ်တထွန်လောင်းတွေခစ်စားနေတာကွယ်ကျမသည်စူစီစကားကိုသဘောကျ၍ရဲလိုက်ပါသည်မကြာခင်တန်အရာရှိကိုအသာခွဲခဲ့၍မာဂရက်သည်ကျမတို့ရှိရာသို့ရောက်လာ၏ကျမသည်ပကံများတစ်ချက်နှင့်ဇွန်ခရီးစုံကိုလှမ်းပေးလိုက်ပါသည်ကျေးဇူးတင်နေခင်ခင်ကြီးတကယ်ပြောင်းနေလိုက်တာမတွေ့တာကြာပြီနော်ဟုမာဂရက်ကဆို၏ယူဟိုတဲ့တန်အရာရှိကိုဘာဖြစ်ဖြစ်နေလဲစူစီသည်ကျောင်းကညင်အတိုင်းခက်ဆော်ဆော်လေးနဲ့နှက်လာ၏မိမကအကြောင်းသိချင်နေရဲကွာဒါနဲ့မာဂရက်လည်းတက်တလောက်မတလောက်ဖျန်းနေရတာပေါ့ခမင်းစားပြီးရင်လက်တွေ့ကြည့်ရမယ်လို့ပြောထားရသေးတယ်ဟာဟာကိုရဲချင်းလိုက်တာကွာယူရမြာမိမကအကြောင်းပြောနေရရဲ့လို့မိစူစီကလှုပ်ပြီးပြပြဆုံဆုံတော့ဘယ်သိမလဲကွာဖျန်းရတာပေါ့မာဂရက်စကားဆုံးလင်ကျမသည်အတန်းထွက်အောင်ရဲလိုက်၏ခင်ခင်ကြီးရဲ့မီစူစီကအကြောင်းအချက်တွေမပြောက်သေးဘူးမဟုတ်ပါဘူးယူဟိုရောကတော့မြမအကကိုခါချိုးရလုံးလုံးမကြိုက်ဘူးဆိုယခုယူကဟန်နဲ့ပန်နဲ့ပြောနေလို့စူစီကမေးရတာဒါကတော့ကြည့်လို့ရတာပေါ့မာတော့လေဘယ်တော့မှဆိုဘသူနဲ့ဖြစ်ဖြစ်ရောနိုင်အောင်ချစ်နေမာဂရက်သည်ပွန့်ပွန့်လင်းလင်းဟော်ဟော်ဒန်ဒန်ကြီးပြောချလိုက်လေကျမမှာအိမ်တွေပဲမဆောင်နိုင်တော့ပဲဟဲဟဲပက်ပက်ရဲမိ၏အကြောင်းတော့ကလို့ငယ်စိတ်များပေါ်လာ၍ပြောလာ၏ရွှေခင်ကြီးတို့သာပဝါနဆအသာချပြီးအပြိုကြီးဆီယာမဘဝကမတက်နိုင်ဘူးမာဂရက်သည်ကျမဘက်သို့မြားဦးလဲလာပြန်သည်တော်ပါတော့မမတို့ရဲ့အလကားနဲ့အလကားခင်ကြီးကိုတော့လာမထိပါနဲ့ကို့အပြိုကြီးဘဝကဘယ်သူမှမထိခိုက်ပါဘူးအောင်မဲထိတဲ့လူထိနေတယ်သိရဲ့လားကိုမျိုးအောင်ကြီးကအယူကိုခဏခဏကြည့်နေတာသူ့ခင်ဗျာကြိုက်လိုက်ရတာအမောမိခင်ကြီးကလည်းဟဲ့ဒီဘဝနဲ့ပဲအယူထုတ်တော့မှာလားတော်ပါတော့မာဂရက်ရဲ့သူများတွေကြားကုန်မယ်လာဟိုခုံတော့စားမယ်ကျမကမျက်နာမထားတတ်သောသူကိုသူတို့သဘောကျဟန်ရှိပါသည်။စူစီရောမာဂရက်ပါရေမော၍နောက်မှလိုက်လာကြပါသည်။
ချင်းတခါကတက္ကသိုလ်တွင်ပညာအထူးသင်ခဲ့ရသူလူစုပင်ယခုသောအစိုးရဌာနအသီးသီးတွင်၎င်းအပြင်လုပ်ငန်းများတွင်၎င်းဝင်ရောက်လုပ်ကိုင်၍လူကြီးသူကြီးများဖြစ်၍နေကြပြီ။ယခုလိုအခမ်းအနားများတွင်ပြန်လည်တွေ့ဆုံကြသောအခါအကြောင်းတော်အနောင်ခဲ့သောအကြောင်းများကိုအသိလုပ်ကာပြန်ပြောမိကြ၏။အကြောင်းတော်ကမအကိုသိပ်ပိုးတဲ့ကိုဖေတော်ကြီး၊ "तू ကနိုင်ငံခြားတရားရေးရုံမှာလုပ်နေတယ်။ခုနောက်မအကိုလာနှုတ်ဆက်ရင်သူ့မိမနဲ့မိတ်ဆက်ပေးရဲကွ။ Professor ကတော်ကြီးတဲ့။မအကိုခန့်ခန့်ခေါ်ခေါ်တယ်လေ။ Margaret ဒီထမင်းကိုဇွန်းနဲ့ခတ်ယုံတာခက်ခါ။ပါဇက်သေးတို့မသွင်းခင်ပြောပြနေ၏။စူးစီကိုလည်းကိုတန်းညွန်ဝင်ရတွေ့ရင်လေမာနာမကြီးနဲ့ဘိုမူကတော်ကြီးရဲ့တဲ့တချင်းဆိုပြီးအနာအယိသွားသေးတယ်ဆရာဟာဟာစူးစီဒီရေပြန်ဤခင်းချင်းကြီးယူဟောကိုမျိုးအောင်လားနှုတ်ဆက်ဘူးလားမာဂရက်ဒီကျမပဲလဲလာပြန်သည်တွေ့ရင်နှုတ်ဆက်မှာပေါ့သူနဲ့ကိုနဲ့အဝေးကြီးဟိုကနှုတ်ဆက်ခြင်းလို့သူကရှောင်ရှောင်နေပြီးတော့မိခင်ကြီးကလည်းဟဲကျောင်းတော်ကလည်းဒီအတိုင်းအခုလည်းဒီအတိုင်းပဲဒီအတိုင်းမနေလို့ဘာထားလို့ရမှာလဲမာဂရက်ရဲ့သူဟာတို့တစ်ဖက်သက်ကြိုက်လို့ပိုးနေတာအခုသူ့မှာကလေးပဲတရားစင်လောက်ရှိနေလားမသိဒါကိုခင်းရသွားပြီကိုမျိုးအောင်ကြီးကျမကိုပိုးနေသေးလားလို့သွားမေးရမှာလားကဲကျမကငေါတော်တော်ပြန်ပြောလိုက်မှစူစီရောမှဂရက်ရောဝိုင်းရေချတော့သည်အေးကွယ်ခုလိုတက်လာထောက်လာတော့လေငငယ်တော့အကြောင်းတွေပြန်တွေ့ရတာជីနူးကြလို့ပဲနော်စူစီကပြောလိုက်လေအမလေးအမလေးမိစူစီကအသက်အကြောင်းတွေဘာတွေပြောလို့ဒါနဲ့လေငါလည်းအရင်ကတင်းနစ်ရိုက်တာများသုံးလေးပွဲလောက်ကိုတော့ရှောက်ရိုက်နေတာခုတလောအသက်ကစကားပြောလာလို့လားမသိဘူးမောချင်တယ်မာဂရက်ဒီဆက်ပြော၏မာဂရက်ဒီရခင်ကအနောက်အုပ်စုမှလူများ၏ဧည့်ခံပွဲများတွင်၎င်းမယိုမရင့်ဘကိုးကလပ်စသောအနောက်အုပ်စုဘက်လူစုများသာများသောအဖြစ်ပါဝင်သောကပွဲများတွင်၎င်းတွေ့ရတတ်လေသည်ဒါနဲ့လေမြတ်တဏ္ဍာနှင့်ကိုသာဇံဦးကွဲနေတာကိုခင်ခင်မသိဘူးလေကွာစူစီသည်ညတန်ရာတို့အကြောင်းလှည့်လာ၏ကိုသားဆန်ဦးအနေနဲ့ထိုင်အင်တီမပြတ်ပြပိနေနေတော့ဂယုမပြုတ်မိဘူးဒီလူရဲ့ပုံကလည်းတစ်မျိုးပါပဲထို့သို့ပြောနေစဉ်ညတန်နာဒီဘက်သို့ကူးလာပြီကျမကိုလာ၍နှုတ်ဆက်၏ခင်းချင်းကြီးနေလို့ကောင်းတယ်နော်ကျမသည်ပြုံး၍ခေါင်းငိမ်ပြလာ၏ညတန်နာမှာအပြူတော့ကလိုပင်ချုံးမွေလာပနေတော့မင်းသည်သူ့အသားမှာညာမီးရောင်နဲ့ဝင်းပနေပုံရ၏ဝစားပုံကလည်းထူးထူးခြားခြားအထိပ်ပဲရှိပုံရ၏ကျမကတွေးနေစင်ပါပင်စူစီသည်ဆူဆူဆိုက်ဆိုက်မြတ်တဏ္ဍာကိုကြည့်ကပြောလာ၏မြတ်ဒီနေ့ပြင်လာတာတိတ်ထူးခြားရပဲအစိမ်းရောင်ထမိန်ဝတ်ပြီးဗရမားလက်ဝတ်လက်စားတွေနဲ့အော်နာမည်နဲ့လိုက်အောင်ဆင်းရတာစူစီရဲ့မြတ်ဆိုတာကအစိမ်းရောင်တဏ္ဍာအနီရောင်မို့လားမြတ်ကလေခြားနာရမယ်ဆိုအဲ့လိုဖြောင်းပြောင်းကြီးဆန့်ကျင်ပဲဖြစ်နေတဲ့အရာမျိုးကိုမဝတ်ချင်နဲ့ဟဲဟဲသူ့ဤပုံကအလှ၏တော်ရုံအသားလာသောမိမပင်အစိမ်းရင်နှင့်အနီရဲကိုစင်မှုခလာ၏ညတနာသည်ယခုလိုအရာနှင့်လည်းလိုက်ဖက်အောင်အသားလာသူပင်သည်ဒါနှင့်ဘဘဖျားရောနေကောင်းရလားခင်ခင်ကြီးကောင်းပါရဲ့ညတနာခုຫນွေကြောင်းပဲ့ရင်ခင်ကြီးသွားအောင်မလားသွားပြင်ပြောနော်ညလိုက်ဖြစ်မလားမသိဘူးခင်ကြီးတော့သွားမှာပါပဲဦးလေးကျော်ထင်တယောက်ကောနေကောင်းရလားကောင်းပါရဲ့ဖေဖေတောင်ခင်ခင်ကြီးစီကိစ္စရှိလို့လာအောင်မဲတဲ့ညဟိုဘက်သွားလာအောင်မဲညတနာထွက်သွားပြီးသည့်နောက်ထမင်းစပွဲပြီးလေကျမတို့ဂီတစည်းစာဇက်ခုံဘက်သို့သွားကြပြီးနေရာယူလိုက်ကြပါသည်ကျမတို့ကလထိုင်အတန်းတွင်စူစီနှင့်မာဂရက်ပြင်ကိုသားဆန်ဦးတယောက်တိုး၍လာ၏ခင်ခင်ကြီးနေလို့ကောင်းတယ်နော်ကျမသည်မျက်လုံးများတောက်ပခြင်းမရှိသောသူ့မျက်နှာကိုစိုက်ခါကြည့်မိ၏နေကောင်းပါရဲ့ကိုဦးကျောင်းသွားတဲ့နေ့တနေ့နေ့ကျရင်လေခင်ခင်ကြီးတို့အိမ်ကိုကိုလာလဲခြင်းနဲ့ခွင့်တောင်းနေရလားအောင်လူချင်းမင်းကြီးလို့လားကိုဦးရဲ့ကျမသည်ထူးထူးခြားခြားပြောင်းလဲနေသောသူ့မျက်နှာကိုအံ့ဩစွာပင်ကြည့်၍မေးလိုက်မိ၏ခင်ခင်ကြီးကယဉ်နိပါတယ်လေကိုဦးကစိမ့်ပြီးနေလာခဲ့တဲ့အချိန်တွေကြာခဲ့လေတော့ခုပြန်ပြီးယဉ်နိခြင်းတွေ့ခြင်းတဲ့အချိန်မှာပြန်ပြီးခွင့်တောင်းရတာပေါ့ကျမသည်သူပြောသမျှပြုံး၍နားထောင်နေပြီစကားပြောပြီးအလုပ်တွင်ပနာမယိုရီယာကနေအတူတီလုံးများညင်သာစွာတီးမုတ်လာ၍စကားအဆအလိုလိုပြတ်သွားကြပါသည်